နစ်တစ်နေရာမှာဆိုတော့ကနေမင်းကြီးဖြစ်တဲ့သူတော့အညံ့မခံနိုင်ဘူးတမီးရဲ့ချင်းတိုးရရှိရဆိုတော့လူပေါ်ပဲမြင်တယ်မထင်နဲ့ဘီယာဗီမုန်းအခုလိုအမင်လာပါဘာမင်းကိုအခုလိုမျိုးအောင်မြင်မှုသတိရပေးခဲ့တာအဲ့တော့မင်းငါ့ကိုကျေးဇူးတင်စရာမလိုကျေးဇူးဆက်စရာကျမတိခန့်နေတာအတိုင်းတာ limit နဲ့ရှိနေတာ limit ကျတော့ရွှေဖို့ကတော့ကြောက်ကောင်းသိရမလားမြေကုမ္ပဏီကိုမလာဘူးဆိုရင် endless ကအဲ့ဒီကုမ္ပဏီကိုမောင်းပိုင်စီးတော့မှာဘုံဝင်လေးပြောရမယ်ဆိုကျွန်တော်က V ကို sponsor ပေးထားတယ်ဆိုရင်ကိစ္စဟုတ်မှာမဟုတ်ဘူးချောမတူနဲ့တွေ့ချင်တယ်မဟုတ်တဲ့ရက်ကဘက်မှာလည်းတွေ့လိုက်တယ်ဒီမှာစကားကြီးအများကြီးပြောချင်တယ်တမီးရဲ့တမီးရဲ့မမ်မီတက်တာပို့ပြီးတော်ရမှာပေါ့သမီးတွေမမ်မီကျလို့ရက်တည်ပေးနေတာလေမမ်မီသမီးပြန်မနေအခုဒီကိစ္စကိုလည်းမင်းကမင်းစီစဉ်လဲငါဆန္ဒသမီးဆန္ဒကိုမင်းမေးဘူးလားချစ်ဆိုတာလောက်ယူလို့မရဖန်ပြေးလို့လည်းမရဘူးဘယ်ချင်းပဲမကောင်းဘူးကျက်လို့ပါသူ့ရဲ့ image တော့ကျမတို့ brand ထိခိုက်လာမှာစိုးရင်ရတယ်Thank you.